ရန်ကုန်မြို့ရဲ့အစီအစဉ်ကိုကြည့်ရှုအားပေးနေကြပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာကျွန်တော်ရဲ့ရန်ကုန်မြို့ရဲ့အစီအစဉ်ကနေပြီးတော့ရန်ကုန်မြို့တွေကစိတ်ဝင်စားဖို့ရကောင်းတဲ့ပွဲခန်းနာမြင်ကွင်းတွေကိုအမြဲတမ်းအခုထုတ်လွှင့်တင်ဆက်ပေးလေရှိရမှာအခုဆိုရင်တော့ကျွန်တော်အခုရောက်ရှိနေတဲ့ခရမ်းမြို့နယ်တကြမာရဇင်သွန်ဖရားကြီးမှာရှိတဲ့သာသနာ့ဘိမ့်မံတော်မှာကျင်းပပြုလုပ်နေတဲ့အာရက1အာရက2ကျောင်းသားကျောင်းသူဟောင်းများရဲ့26ကျင်းများအာစီရပူဇော်ဝယ်ခန်းနာကိုရိုက်ကူးထုတ်လွှင့်တင်ဆက်ပေးခြင်းသာဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့မှာကျင်းပမှုတွေပြုလုပ်နေတဲ့ပွဲခန်းနာမြင်ကွင်းတွေအတူကတော့ကဆရာကြီးဆရာမကြီးတွေရဲ့ကျောင်းသားကျောင်းသူဟောင်းတွေရဲ့ပျော်ရွှင်မှုပီတိမြင်ကွင်းတွေကိုပါပရိသတ်များဆွေးနွေးသိရှိနိုင်စေဖို့တဲ့ရိုက်ကူးထုတ်လွှင့်တင်ဆက်ပေးသွားမှာပါဆက်လက်ပြီးတော့လည်းကြည့်ရှုအားပေးဖို့အတွက်ဖိတ်ခေါ်ပါရခင်ဗျအာရကတဲ့အာရကနဲ့ခရမ်းကျောင်းသားကျောင်းသူဟောင်းများရဲ့26ကျင်းမြောက်အာစီရပူဇော်ပွဲခန်းနာကိုတော့တက်ကြမာရဇင်သွန်ဖရာကြီးသာသနာ့ဘိမ့်မံတော်မှာကျင်းပခဲ့ပါတယ်။အသက်80အသက်80အသက်60နှစ်အထက်ဆရာကြီးဆရာမကြီးများကျောင်းသားကျောင်းသူဟောင်းများဖြင့်စီကောက်တက်ရိုက်စွာကျင်းပခဲ့တာဖြစ်ပါတယ်။ဒီကနေ့ကျင်းပပြုလုပ်ခဲ့တဲ့အခမ်းအနားနဲ့ပတ်သက်ပြီးကရော့ကန်ဆရာကြီးတူမှအခုလိုပြောပြပေးခဲ့ပါတယ်။ကိုတပည့်ဖြစ်ခဲ့တော့လည်းဆရာကြီးဆရာမကြီးတွေကိုဂါရဝပြုခဲ့တယ်လို့ကိုတဖန်ပြန်ပြီးတော့ဆရာအနေနဲ့เนาะပင်စင်ဆလာတဲ့အခါကြလိုက်တော့တပည့်တွေကအခုလို့ဂါရဝပြုတဲ့အခါကြတော့ပင်စင်ဆတယောက်အနေနဲ့ပေါ်ပြလို့မတတ်ပါဘူးဝမ်းသာပါတယ်အားလုံးသောတပည့်တွေပေါ့နော်ထပ်တစ်ကောထပ်နှစ်ကောအားလုံးတပည့်တွေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့အရာရာမှာထွန်းပေါက်နိုင်တဲ့အကြောင်းတပည့်တွေဖြစ်ပါစေလို့ပဲဆုတောင်းပါတယ်ခန်းနာစတဲ့ချိန်မှာတော့မြို့နယ်ဂီတအစည်းအရုံးကမျက်စရာသချင်းဖြင့်ပူဇော်ခဲ့ပါတယ်။ကတော့ကန်ဆရာကြီးဆရာမကြီးများကိုလည်းကတော့ကျိုးဖြင့်ပူဇော်ခဲ့ပါတယ်။အဲဒီနောက်မှာတော့အာစီယာပူဇော်ပွဲကျင်းပရေးကော်မတီမှလုပ်ငန်းရှင်များကိုလည်းရှင်းလင်းပြောကြားပေးခဲ့ပါတယ်။ဆရာကြီးဆရာမကြီးများကိုလည်းကတော့ပစ္စည်းများပေးအပ်ကတော့ခဲ့ကြပါတယ်။ကတော့ကန်ဆရာကြီးတူမှလည်းဩဝါဒစကားများပြောကြားခဲ့ပြီးအလူငွေပေးအပ်ခဲ့သူများကိုလည်းကွန်ပျူတာတော်တော်များပေးရခဲ့ပါတယ်။ဟာကျွန်တော်တို့ကတော့ဒီကျွန်တော်တို့ခရမ်းမျိုးရဲ့ဆရာဆရာမကြီးများကိုဟိုပူဇော်ကြတော့ဘုအားလုံးကျောင်းသားဟောင်းတပည့်ဟောင်းအားလုံးပူပေါင်းပါဝင်ကြပါစို့လို့ကျွန်တော်ဒီနေရာပဲမှာကြားချင်ပါတယ်။ဆရာကြီးဆရာမကြီးများချမ်းမာလမ်းဖြာပြီးတော့ရှင်လန်းကြပါစေအသက်တွေလည်းဆရာမကြီးတွေဆရာကြီးတွေအကြာကြီးနေနိုင်ကြပါစေလို့ကျွန်တော်ကဆုတောင်းမင်္ဂလာပြုရပါတယ်ခင်ဗျာ။ဒီတစ်ခါမှာတော့အာရက1အာရက2ခရမ်းကျောင်းသားကျောင်းသူဟောင်းများရဲ့26ရင်းမြောက်အာစရိယပူဇော်ပွဲကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့တဲ့ပရိသတ်များကိုလည်းကျေးဇူးတင်ရှိပါရခင်ဗျာ။ရန်ကုန်မြို့ရဲ့စီစဉ်ကိုကြည့်ရှုအားပေးနေကြပရိသတ်များအားလုံးပဲနှစ်သက်မှာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။နန်းတော်နန္ဒာတွေကတပားပါဝင်ဖြစ်တဲ့ဆရာကြီးဆရာမကြီးတွေကိုကျောင်းသားကျောင်းသူတွေဟာပူဇော်ကြတော့ခြင်းဟာလည်းကျွန်တော်တို့ဗုဒ္ဓဘာသာဝင်မြန်မာလူမျိုးတွေရဲ့အမှုမြတ်သောဒါနအလှူဖြစ်ပါတယ်။ဒီနေ့မှာဆိုတော့လုပ်ငန်းကဏ္ဍအသီးသီးနယ်ပယ်အသီးသီးမှာအောင်မြင်မှုတွေရရှိအောင်တပည့်တွေကိုမွေးမြူပေးခဲ့ကြတဲ့ကတော့ကဆရာကြီးဆရာမကြီးတွေကိုဒီနေ့မှာဆိုတော့ကျောင်းသားကျောင်းသူဟောင်းတွေဟာပူဇော်ကြတော့တဲ့အာစီရပူဇော်ပွဲအခမ်းအနားတစ်ခုရဲ့ပုံပြင်ခွင့်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါဆိုတော့ကျွန်တော်အခုရောက်ရှိနေတဲ့ရန်ကုန်ဒါကြီးတောင်ပိုင်းခရိုင်ခရမ်းမြို့နယ်ကမာမက်ဆံပြကျွေးရွာမှာရှိတဲ့အာရကကမာမက်ကျောင်းသားကျောင်းသူဟောင်းများရဲ့ဒုတိယကျင်းပကျင်းပပြုလုပ်တဲ့အာစီရပူဇော်ပွဲအခမ်းအနားပဲဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့မှာကျင်းပမှုတွေပြုလုပ်နေတဲ့ပွဲခမ်းအနားမြင်ကွင်းတွေအတူကတော့ကန်ဆရာကြီးဆရာမကြီးတွေကျောင်းသားကျောင်းသူဟောင်းတွေရဲ့ပျော်ရွှင်မှုပီတိမြင်ကွင်းတွေကိုပါပရိသတ်များအနေနဲ့ကမြင်တွေ့ခန်းစားနိုင်မှာလည်းဖြစ်ပါတယ်။ရန်ကုန်မြင်ကွင်းရဲ့အစီအစဉ်ကိုကြည့်ရှုအားပေးနေကြပရိသတ်များအားလုံးလည်းနှစ်ဟောင်းကအခက်အခဲတွေကိုခြေဖြတ်နိုင်ပြီးတော့နှစ်သက်မှာစိတ်သက်လူသက်တဲ့ဘဝကိုပျော်ရွှင်နိုင်စွာဖြတ်သန်းနိုင်ပါစေကြောင်းကျွန်တော်ရဲ့ရန်ကုန်မြင်ကွင်းရဲ့ဖွဲ့သားတွေကဆုတောင်းပေးနေတဲ့ဒီနေ့အစီအစဉ်ကိုရိုက်ကူးထုတ်လွှင့်တင်ဆက်ပေးလိုက်ပါတယ်။ဆက်လက်ပြီးတော့မှလည်းကြည့်ရှုပေးဖို့အတွက်ဖိတ်ခေါ်ပါရခင်ဗျ။ရိသမြအလုံးအတွက်အာရကကမာမတ်ကျောင်းတော်ကြီးမှကျင်းပပြုလုပ်တဲ့ကျောင်းသားကျောင်းသူဟောင်းများရဲ့ဒုတိယကျင်းမြောက်အာစရိယပူဇော်ပွဲကိုတင်ဆက်ပေးခြင်းပါတယ်။အာရကကမာမတ်ကျောင်းတော်ကြီးကတော့ခရမ်းမြို့နယ်မှာတည်ရှိပြီးစီကားမှုများနဲ့အတူချစ်စရာကောင်းလာတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။အသက်60နှစ်အထက်အသက်50နှစ်အထက်ဆရာကြီးဆရာမကြီးများကျောင်းသားကျောင်းသူဟောင်းများစုံကြီးစွာတက်ရောက်ခဲ့ကြပါတယ်။
အစရိယဘုဇဘဲကိုသူတို့ကလှုပ်တာဆိုချေးချေလှုပ်နိုင်တဲ့အပိုင်းတွေရှိပါတယ်ထဲထဲဝဝနဲ့လှုပ်နိုင်တဲ့အပိုင်းတွေရှိပါတယ်တော့တင်ကြားခဲ့တဲ့ပုံစံတွေဆိုတော့ဥပမာဆရာကြီးကနေပြီးတော့ယနေ့အထိဆရာမကြီးဆိုတော့ချင်းအားလုံးပေါင်းဒီအလဲတန်းကျောင်းနဲ့အထက်တန်းကျောင်းအုပ်ဆိုတော့ချင်းအားလုံး16ဟောလောက်ရှိပါတယ်နော်သူတို့အခုသူတို့အားလုံးကအမှတ်တရအနေနဲ့ပေါ့လေမိတင်ကြားခဲ့တဲ့ပုံစံတွေလည်းဟိုကျေစုမုတ်ကာရတင်တဲ့အပိုင်းအနေနဲ့ကဆရာဆရာမကြီးတွေဖိတ်ပြီးတော့ကသူတို့အစိရပူဇော်ပဲလှုပ်ပါတယ်လှုပ်တဲ့ခါမှာလည်းအားလုံးပြည့်ပြည့်စုံစုံရွာကန်တွေပုံကိုတွေကလည်းအရင်အချိန်ခါနဲ့လွန်ခဲ့တဲ့အနှစ်20လောက်ကနေနဲ့မတူဘဲနဲ့အတော်ကြီးစီဝိုင်းတိုးတက်လာတဲ့ခါကျတော့ထဲထဲဝါဝါခန်းခန်းနန်းနန်းနဲ့ကတော့ပါတယ်ကတော့တဲ့ခါကျတော့အားလုံးလည်းဝင်းစားစရာလည်းကောင်းပါတယ်ဟုတ်ဒီမှာကြည့်မယ်ဆိုလို့ရှိရင်လည်းဒီကျောင်းဆိုကျောင်းသားတွေအနေနဲ့ကဆရာဝန်ဖြစ်တာတို့အင်ဂျင်နီယာဖြစ်တာတို့အစတမင်းပေါ့လေအစိုးရအလုံငန်းတွေမှာလည်းကြီးကြီးရဲ့ဝင်လှုပ်တာတို့စီဝိုင်းလုံငန်းတွေမှာဆိုလည်းအတော်အောင်မြင်တဲ့အပိုင်းတွေရှိပါတယ်ဒီကမ္ဘာမအနေနဲ့ကရွာဆိုပေမဲ့လို့ကြည့်ပဲမယ်ဆိုတော့အခုစီဝါရေးအချိန်ဒါကျောင်းသားတွေရဲ့ပညာရေးချားတိုးတက်လာတဲ့ကြောင့်မရွာအနေထားကလည်းအတော်တိုးတက်လာတဲ့ပန်းရှိပါတယ်။ဒါတော့ဆရာကြီးတို့ပထမရောက်တဲ့အချိန်မှာဆိုလို့ရှိရင်ရွာအနေနဲ့ကထဲဝါမှာမရှိပါဘူး။အပင်တော်အိမ်လေးတွေတက်ကဲအိမ်လေးတွေစတဲ့ပြင်ပါလေဒါတွေရှိပါ။အခုဆိုလို့ရှိရင်အခုပြန်ရောက်တဲ့အချိန်မှာကြည့်လိုက်တဲ့အခါကျတော့ကျောင်းအနေထားကလည်းအတော်ခန်းခန်းနားနားနဲ့ထဲထဲဝါဝါနဲ့ဆောက်ပြည့်ပြည့်စုံစုံလည်းရှိပါတယ်။ရွာအနေထားမှာကြည့်မယ်ဆိုလို့ရှိရင်အရင်တော့လို့ဟိုပင်တော်အိမ်တို့ဟိုတဏိမိုးတို့ဘာလို့မရှိတော့တိုက်တာအဆောက်အဦတွေနဲ့နောက်ရေလမ်းဆိုလို့ရှိရင်လည်းရွာထဲမှာလမ်းကလည်းကြာရနာခင်းထားတယ်အမီးဆိုလည်းရနေပါပြီနောက်ကမာမနဲ့ခရရနဲ့သွားတဲ့လမ်းကလည်းကောင်းပါတယ်ကမာမနဲ့ဒီကရန်ကုန်မြို့ထဲအထိသွားနိုင်တဲ့ကားလမ်းတွေလည်းဖောက်ထားတာလည်းတွေ့ရတဲ့အကြောင်းအမှန်တန်ဝင်တာပါတယ်အခမ်းအနားစတင်ချိန်မှာတော့ကတော့ကန်ဆရာကြီးဆရာမကြီးများအောင်ပူဇော်ကတော့ရန်ပြောစီဖြစ်ပင့်ဆောင်ခဲ့ကြပါတယ်အဲဒီနောက်ចောင်းသားចောင်းစုလေးများကမျက်စိအားသချင်းဖြင့်ပူဇော်ခဲ့ကြပါတယ်။အဲဒီနောက်ဆရာကြီးဆရာမကြီးများအားကတော့ကျိုးဖြင့်ပူဇော်ကတော့ခဲ့ကြပါတယ်။ချေတာဝင်ယူထမ်းဆောင်ခဲ့စဉ်ကာလကဆိုရင်အဆောင်အုံတွေကဒါအတိုးတက်ပြောင်းလဲမှုမရှိသေးပါဘူးအဲ့ဒီချိန်ကလေးကအတိုင်းစတင်ပြီးတော့တိုးတက်စီခြင်းနဲ့ဆန္ဒတွေရှိခဲ့တယ်လှုပ်ဆောင်နိုင်သူတွေလည်းလှုပ်ဆောင်ပေးခဲ့တယ်ပြီးခဲ့ပြီးတော့ចောင်းကြီးမှာအကုန်လုံးចောင်းရဲ့ဝင်းချင်မှအစတန်ရှင်းမှုမှအစចောင်းစီကန်းနဲ့ចောင်းရဲ့အောင်ချက်မြန်မာရေးအထီးပါချိန်တို့ဆောင်ရွက်ခဲ့ပါတယ်ဆောင်ရွက်တဲ့အစဉ်လာတွေကိုလည်းဆက်လက်ထိန်းသိမ်းပြီးတော့ဂုဋ္ဌိဆက်လက်ဆောင်ရွက်တဲ့အခါမှာပုံမတိုးတက်လာတာတွေ့တဲ့အခါမှာအရန်ကိုကျေနပ်မိပါတယ်ဒီထဲမှာခုလက်ရှိဆံမကြီးနေခုကျောင်းမှာရှိတဲ့ဆဲဆံမဝန်ထမ်းအားလုံးနဲ့ရဲ့ညမပေါ့နော်ဒီကမမတ်ကြေးရွာမှာနေတဲ့နော်ရဲ့ရွာကျန်ကော်မတီဖွဲ့ရင်းနဲ့ကျောင်းမိဘကျောင်းသားမိဘဆရာအသင်းတွေနဲ့ပူးပေါင်းပြီးတော့ခုလိုစ조사ဆောင်ရွက်မှုကြောင့်စာစစ်စင်တာဒီနှစ်မှာကျတယ်ဆိုတာသိရတော့ပို့ပြီးတော့မမြောက်မိပါတယ်ခုဒီမှာကြောတဲ့နော်ဆံမတွေကိုကျောင်းသူကျောင်းသားဟောင်းနေကောဟာနော်ခုမှပြန်လေပြီးတော့တွေးဆောင်ရတဲ့အခါမှာအတိုင်းမသိဝန်တာမိတယ်သူတို့ရဲ့တိုးတက်ပြောင်းလဲမှုအခြေအနေတွေတွေ့ရတဲ့အခါမှာပို့ပြီးတယ်လေဝမ်းမြောက်မိတယ်နောက်ပြီးတော့ဒါအတွက်လည်းပဲเนาะကိုเจ้าကြီးကိုဆက်လက်ပြီးတော့အစင်လာထိမ့်သိမ့်နေဆိုတဲ့ဟာကိုသိရှိရတဲ့အခါမှာသူတို့ဘုံမှာပုံမလေးစားချစ်ခင်မိတယ်ခုလိုเจ้าသားเจ้าသူဟောင်းနေကမိမိရဲ့เจ้าမှာတာဝန်ထမ်းဆောင်ခဲ့တဲ့ဆရာကြီးဆံမကြီးတွေကိုသူတို့ရဲ့လှူဆောင်ခဲ့တဲ့သူတို့စွမ်းဆောင်သင်ကြားပေးခဲ့တဲ့ပညာရှင်တန်ဖိုးကိုသိရှိနားလည်ပြီးတော့ထားဝစဉ်မမေ့တဲ့เนาะနှစ်တိုင်းဆောင်ရွက်ပေးတဲ့ဒီလိုဆရာကရော့ဝဲကြီးကိုတွေ့ရတဲ့အခါမှာဆရာဆံမများအားလုံးရဲ့ရင်ထဲမှာလည်းဝမ်းသာပီမိဖြစ်မိတဲ့နီးတူဆရာဆံမများအတွက်လည်းเนาะဒီအကြောင်းကြီးမှာပြန်လည်ပြီးတော့အောက်မေ့စီခြင်းနဲ့တတိယစီခြင်းနဲ့နောက်တာဝန်ထမ်းဆောင်ခဲ့တဲ့ဆရာဆံမများကိုလည်းပြန်လည်ပြီးတော့တွေ့ဆုံပြီးတော့ကြည်နူးမှုတွေဖြစ်စေခြင်းနဲ့လှူဆောင်ပေးတဲ့ကျောင်းကျူတော်ဆောင်ဖွဲ့ကျောင်းသားမိဘတွေနဲ့ဇေယျဆံမတွေကျောင်းသူကျောင်းသားဟောင်းတွေကိုအရင်လေးစားချစ်ခင်ကြည်နူးမိပါတယ်ဂုဏ်လဲဂုဏ်ယူမိပါတယ်ဆလာဘီကျောင်းသားကျောင်းသူဟောင်းများကဆရာကြီးဆရာမကြီးများအားကတော့ပစ္စည်းများပေးအပ်ခဲ့ပါတယ်အဲ့ဒီနောက်ဆရာကြီးဆရာမကြီးများမှစူတောင်းစကားပြောကြခဲ့ပြီးကျောင်းသားကျောင်းသူဟောင်းများမှလည်းကျေးဇူးတွေစကားပြန်လည်ပြောကြခဲ့ပါတယ်အားလုံးဒီလိုအမြင်ရတဲ့အချိန်မှာသူတို့လည်းဟိုတတိယအမှတ်ရလိမ့်မယ်လို့မျှော်လင့်ပါတယ်ဆရာတွေမလာနိုင်တဲ့မတက်ရောက်နိုင်တဲ့အကြောင်းမျိုးမျိုးကြောင့်မတက်ရောက်နိုင်တဲ့ဆရာတွေကျမကြီးကြောင့်မတက်ရောက်နိုင်တဲ့ဆရာတွေအတွက်လည်း
ကတို့အသက်80ကျော်ဆရာကြီးတွေကိုအိမ်တိုင်းရရောက်လိုက်ကြတော့ဘူးလို့ကျောင်းသားဟိုဖွဲ့တွေနဲ့ကျောင်းသားဟောင်းတွေစီစဉ်ထားပါတယ်အဲနောက်တငယ်ချင်းတွေရာလဲဒီနေ့မှမတက်ရောက်နိုင်ပေမဲ့အကြောင်းမျိုးမျိုးကြောင့်နောက်နေ့တွေမှာအဲပျော်ပျော်ရွှင်ရွှင်နဲ့နော်ဟိုမပြတ်မကွက်တက်နိုင်သမျှတက်ရောက်ပါလို့ဖိတ်ကြားချင်ပါတယ်2018မှာအားလုံးဟာနော်စိတ်ကြမ်းပါခြင်းကိုယ်ကြီးကြမ်းလာခြင်းအားလုံးနဲ့ကျောင်းသားတွေရောဆရာမတွေရောရွှင်ရွှင်နိုင်ပါစေလို့ဆန္ဒပြုပါတယ်ပရိသတ်များကိုဒီတစ်ခေါက်ရန်ကုန်မြင်ကွင်းကျယ်စီစဉ်ကနေပြီးတော့အာထကကမာမတ်ကျောင်းတော်ကြီးရဲ့ဒုတိယကျင်းမြောက်အာစရိယပူဇော်ပွဲကိုတင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပင်တင်ရှိပါရခင်ဗျာ။